Deve naise lemma ugen deyaga umma domitin. Hagala. Dira. Nene bian gao chine, ba gao chine le lu su ro. Ma bia yu ne ma. A bia yu nan pi bia hango of man yan hi pi dai ti lo. ယုံနဲ့နံဖြစ်သမျှပြည့်သမျှကိုသတိနဲ့ကပ်ရှိပြီးတော့တမ္မဒိဋ္ဌိခေါ်တဲ့ဝိပဿနာမဂ်အရိယမဂ်ကင်းနဲ့အမှန်အတိုင်းသိအောင်ရှုပါဒါပြောတာမဟုတ်လားအဲ့တော့ယုံနဲ့နံဆိုတာသမုဒိယတစ္ဆာလဒုက္ခတစ္ဆာလဒုက္ခတစ္ဆာအဲ့ဒီဒုက္ခတစ္ဆာကိုဒုက္ခမှန်သိအောင်ရှုပါဒီလိုမဟုတ်လား ชุโลหมดทุกข์มันไม่ตีเสวุโซโลชิยเนาะญีณีอุบมาเป้ดิโลหมอล่ะดุขขะมันตีบีโซโลชิยเนาะดิทุกข์บะดุญีรอมะแลไม่ตีหรอกมะญีรอกูทุกข์ทุกข์กะหนีบีรอสึกกะกวาทวาบีกวาทวาบีโซเรยะคาจาโรยุคทุกข์บ่มาแลญีด่วยปุไม่ชิ นันทุกข์บ่มาแลตะนิญีด่วยผู้ไม่ใช่ยุคนั้นนึกป้องท่าได้ทุกข์บ่มาแลญีด่วยผู้ไม่ใช่ผู้สุราหาตนากวาตวาดาบ่หุล่ะครับเอ้อตนากูเป็ดตัดไล่ดาเว้หมุล่ะครับซินเยจิงเยอาจารย์ผิดเดตนากูเป็ดตัดไล่บีสุรอะไรตนาจ้องผิดบ่ได้ซินเยนอกถะผิดอ้อมล่ะ ไม่ผิดดอกอะหุอนุปาทานิโรธะลูกขอได้นอกถ้าไม่ผิดบ่เว้ญิ้งตัวดาเด้ดิซินเยไอ้ดิซินเยญิ้งเนี่ยตบอหานอกถ้าไม่ผิดดอกวุโซเบคาผิดอ้อมล่ะเบคามาไม่ผิดดอกวุบ้าจังเลยสรตนากูอปีตะอเมญญะเปตัดไล่บีตมุริยะติสสาโกฉိတ်ฉิผิดซี้ไล่บีเข้าได้มั้ยล่ะ ဒါကြောင့်မလို့သမုဒ္ဒရာတစ္ဆာကြောင့်ဖြစ်တဲ့ဒုက္ခတစ္ဆာမဖြစ်လာတော့ဘူးအဲ့တော့ဒုက္ခမငြိမ့်ပေဘူးလားမငြိမ့်ပါဘူးအဲ့ဒီဒုက္ခငြိမ့်တာကိုနတ်ပြေခေါ်မလားပြမပြေခေါ်မလားမငြိမ့်ပါဘူးနိဗ္ဗာန်နိရောဓတစ္ဆာခောက်ကြလားပါတစ္ဆာလဲနိရောဓတစ္ဆာနိရောဓဆိုတာချုပ်ငြိမ့်ခြင်း ဒုက္ခချုပ်ငြိမ့်ခြင်းတစ္ဆာဆိုတာအမှန်နိရောဓတစ္ဆာဆိုတာဒုက္ခချုပ်ငြိမ့်ခြင်းအမှန်တရားဆင်းရဲချုပ်ငြိမ့်ခြင်းအမှန်တရားဟုတ်ကဲ့လားမအားကြောင့်များဆင်းရဲကချုပ်ငြိမ့်သွားရသလဲအကြောင်းသမုဒ္ဒရာတစ္ဆာတဏှာချုပ်ငြိမ့်သွားလို့ဟုတ်တယ်မဟုတ်လားဒါကြောင့်မလို့သူ့ကြောင့်ဖြစ်ပေါ်တဲ့အကျိုးဒုက္ခတစ္ဆာဒုက္ခယုံနံဒုက္ခမပေါ်တော့ဘဲနဲ့ ပြန်ပြီးမဖြစ်တဲ့အတွက်ဆင်းရဲငြိမ့်သွားတယ်ဘာတစ္စာနိရောဓတစ္စာဟုတ်တယ်မဟုတ်လားအဲ့တော့အဲ့ဒီဆင်းရဲငြိမ့်တာဟာဆင်းရဲကိုဖြစ်စေတဲ့တဏှာမရှိတော့လို့ဆင်းရဲကိုငြိမ့်စေတဲ့တဏှာကိုအမြင့်ပြပယ်ရှားနိုင်လိုက်တာဒါကတော့ဘာကြောင့်လဲဒုက္ခတစ္စာကိုသေသေးချာချာဒုက္ခမှာတည်လို့ ဟုတ်တယ်မဟုတ်လားဒါဖြင့်အဲ့ဒီဒုက္ခတစ္စာကိုသေသေးချာချာဒုက္ခမှန်ဘာကြောင့်သိသလဲရှုမှတ်လို့ဟုတ်လားရှုမှတ်တိုင်းလည်းမသိဘူးနော်ရှုမှတ်မှုခြင်းဆက်ဆံမီအောင်အားထုတ်လို့မလို့ရှုမှတ်မှုဆက်ဆံမီလို့ရှုမှတ်မှုအားကောင်းလာတဲ့အခါကျတော့စိတ်ကငြိမ့်မလာဘူးလားစိတ်ငြိမ့်တာအားကောင်းမှပဲသိတာမဟုတ်လား ชุมัตตากะตัมมาตติเมกิญสิทธิ์ญิญนากะตัมมาตมาริเมกิญอมันตัยติรากะตัมมาดิฏฐิเมกิญอ๋อเอาเกล่ะเป็นนบาระชุมัตตากะตัมมาตติเมกิญชุมัปปัญญาโลสิทธิ์ดีญิญลารากะตัมมาตมาริเมกิญ စိတ်တည်ငြိမ်လို့ရုပ်လေရုပ်ရဲ့အမှန်တဘာဝအနိစ္စဒုက္ခအနတ္တနာရဲ့အမှန်တဘာဝအနိစ္စဒုက္ခအနတ္တကိုအမှန်အတိုင်းသိတာကသမာဓိဋ္ဌိမဂ်ဟုတ်ကဲ့လားဒီတော့
ရှုမှတ်တယ်ဆိုတာပြင်းတဲ့လူတွေအလုပ်မဟုတ်လားဘယ်ဘသူတွေအလုပ်တော့ဝိရိယရှိတဲ့လူတွေရဲ့အလုပ်ဟုတ်တယ်မဟုတ်လားဝိရိယစိုက်မှဝါယာမစိုက်မှပဲရှုမှတ်နိုင်တာမဟုတ်လားဝိရိယမဆိုင်ဝါယာမမဆိုင်ဘူးဆိုလို့ရှိရင်စကားပြောလိုက်ငေးလိုက်မောလိုက်နဲ့အချိန်ဖြုံးနေတာပဲရှုမှတ်မှုဖြစ်မလားဖြစ်ပါဘူးအဲ့တော့ဝါယာမနဲ့ကြိုးကြိုးစားစားအာထုတ်မှရှုမှတ်နိုင်တာဆိုတော့အဲ့ဒီအာထုတ်တာကသမ္မာဝါယာမမဲ့ခင်ဟုတ်ကဲ့လားသိကြလားရှုမှတ်နိုင်အောင်အာထုတ်တာကသမ္မာဝါယာမမဲ့ခင်ရှုမှတ်တာကသမ္မာတတိမဲ့ခင်တည်ငြိမ်နေတာကသမ္မာသမာဓိမဲ့ခင်စိတ်တည်ငြိမ်လာလို့ယုတ်သဘောနံသဘောသိလာတာကသမ္မာဒိဋ္ဌိမဲ့ခင်ဟုတ်ကဲ့လားဒီတော့ရှုစိတ်ကအမြဲတစေပဲအရှိကံအာယုံမရောက်သလားဆိုတော့စိတ်မတည်ငြိမ်သေးခင်မရောက်ဘူးအဲ့ဒါစိတ်တည်ငြိမ်သည်အထိတည်ငြိမ်တဲ့အချိန်မှလည်းပဲအဲ့ဒီအာယုံနဲ့စိတ်နဲ့ကပ်နေအောင်လုပ်ရတဲ့စိတ်သဘောတခုမရှိဘူးလားရှိတယ်တခါမတည်ငြိမ်နေတဲ့အခါမှာအာယုံစီကိုဆွဲဆွဲတင်ပေးတဲ့စိတ်သဘောကမရှိဘူးလားအဲ့ဒါကသမ္မာသင်္ကပ္ပမဂ္ဂင်ရှုစိတ်ကိုအရှိကံအာယုံကိုဆွဲဆွဲတင်ပေးတာကသမ္မာသင်္ကပ္ပမဲ့ခင်ရှုစိတ်ဟာအရှိကံအာယုံမောတည်ငြိမ်နေတာကသမ္မာသမာဓိမဲ့ခင်ဟုတ်ကဲ့လားအရှိကံယုတ်အရှိကံနာရဲ့အမှန်တဘာဝအနိစ္စဒုက္ခအနတ္တသဘောတွေတိတိသွားတာကသမ္မာဒိဋ္ဌိမဲ့ခင်ဟောဘယ်နှပါတော့ပါပါတော့ရှုမှတ်ဖို့ရာကြောင့်ညာဆိုင်အာထုတ်တာကသမ္မာဝါယာမမဲ့ခင်ရှုမှတ်တာကသမ္မာသတိမဲ့ခင်တည်ငြိမ်တာကအရှိကံအာယုံကိုရှုစိတ်ကိုဆွဲဆွဲတင်ပေးတာကအရှိကံအာယုံမစိတ်တည်ငြိမ်လာတဲ့အခါအရှိကံယုတ်နဲ့နာရဲ့သဘာဝကိုအမှန်တိုင်းသိတာကဘယ်နှပါလဲဟုတ်ကဲ့လားမဲ့ခင်၈ပါးလို့ပြောတယ်အခု၅ပါးပဲတွေ့သေးတယ်၃ပါးကပဲပြေးနေတော့ပါတယ်သီလမဲ့ခင်၃ပါးကပဲဟာရည်လဲသမ္မာဝါစာမှန်စွာပြောဆိုမှုသမ္မာကမ္မန္တမှန်စွာပြုလုပ်မှုသမ္မာအာဇီဝမှန်စွာအသက်မွေးမှုဟုတ်လားသမ္မာဝါစာမှန်စွာပြောဆိုမှုဆိုတာဝစီဒုစရိုက်၄ပါးရှောင်လို့ရှိရင်သမ္မာဝါစာမဲ့ခင်ဖြစ်တယ်ဟုတ်ကဲ့လားဝစီဒုစရိုက်၄ပါးကဘယ်ဟာတွေလဲအဲ့ဒါလေးပါးရှောင်ရင်သမ္မာဝါစာမဲ့ခင်ဖြစ်တယ်နော်ကာယဒုစရိုက်သုံးပါးရှောင်ရင်သမ္မာကမ္မန္တမဲ့ခင်ဖြစ်တယ်ကာယဒုစရိုက်သုံးပါးပဲဟာရီလဲပဏ္ဏိပါဒအာဒိဏာဒါနကာမိတုမိစ္ဆာစာရဒီသုံးပါးရှောင်လို့ရှိရင်သမ္မာကမ္မန္တမဲ့ခင်ဖြစ်တယ်ဝစီဒုစရိုက်၄ပါးနဲ့ကာယဒုစရိုက်၃ပါးကိုအသက်မွေးဝမ်းကြောင်းပြုရမှာရှောင်ရင်သမ္မာအာဇီဝမဲ့ခင်ဟုတ်ကဲ့လားအသက်မွေးဝမ်းကြောင်းပြုရမှာဒီဒုစရိုက်၇ပါးကိုရှောင်ရင်သမ္မာအာဇီဝမဲ့ခင်ဒါဖြင့်ယောဂီတွေရှုမှတ်ပွားများအားထုတ်နေတဲ့အချိန်မှာအဲ့ဒီဒုစရိုက်တွေများလုံနေသလားမလုပ်ဘူးဆိုတော့အဲ့ဒီသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့သီလမဲ့ခင်၃ပါးကပြည့်စုံမနေဘူးလား
အဲ့ဒါကိုကြားငံကဒီသီလမဲ့ခင်သုံးပါးကတော့သီလပြည့်စုံအောင်စောင့်ထိန်တဲ့အချိန်ကလေးကစပြီးတော့ပြည့်စုံနေတာတဲ့မုသာဝါဒလိမ်ပြောခြင်းဆိုတဲ့ဝစီတုဇိယိုက်ကိုရှောင်ပါမယ်လို့တိခါဘုထဲမှာထည့်ပြီးတော့ဂရိပြုလိုက်တဲ့အခါမှာမုသာဝါဒတယ်မဟုတ်ဘူးဝစီတုဇိယိုက်၄ပါးလုံးရှောင်မှပဲပြည့်စုံတယ်လို့ကျမ်းကဆိုတယ်ဟုတ်ကဲ့လားအဲ့တော့ဝစီတုဇိယိုက်၄ပါးရှောင်ပြီဆိုတော့သမ္မာဝါစာကာတုဇိယိုက်၃ပါးရှောင်ပြီဆိုတော့အမကမန္တာအသက်မွေးဝမ်းကြောင်းနဲ့ပတ်သက်လို့အဲ့ဒီဒုဇိယိုက်၇ပါးကိုရှောင်ပြီဆိုတော့သမ္မာအာဇီဝအဲ့တော့ယောဂိတဏ္ဍမှာဒီမဲ့ခင်ကရှိမနေဘူးလားရှိနေတယ်နော်ရှိနေတယ်ဒီတော့ရှုမှတ်ချက်ထဲမှာတိုက်ရိုက်ပါဝင်တာကဘယ်နှပါတော့ရှောင်ကျင်သောအခြင်းပြည့်စုံတာကပေါင်းတော့ဟုတ်ကဲ့လားအဲ့ဒီရှင်မစုံမပဲဒုက္ခသစ္စာကိုဒုက္ခမှမမြဲမှဆင်းရဲမှပုဂ္ဂိုလ်တ attva မဟုတ်မှသိတာမဟုတ်လားအဲ့တော့ဘာကြောင့်သိတယ်လဲလို့ဆိုရင်အဲ့ဒီမဂ္ဂင်ရှင်ပါကြောင့်သိတယ်ဟုတ်တယ်မဟုတ်လားအဲ့ဒီမဂ္ဂင်ရှင်ပါဖြစ်ပွားအောင်ဘာလုပ်ရတယ်လဲဆိုတော့ရှုမှတ်ရတယ်ဒါပဲမဟုတ်လားအဲ့ဒီမဂ္ဂင်သစ္စာဟာဒါဖြစ်ရင်ဒုက္ခသစ္စာကိုဒုက္ခအမှန်ဖြစ်ကြောင်းဖြစ်အောင်သိကြောင်းအကျင့်မဟုတ်ပေဘူးလားဒုက္ခအမှန်လို့သိကြောင်းအကျင့်ဖြစ်ရင်သမုဒယသစ္စာကိုပယ်ကြောင်းအကျင့်ကိုမဖြစ်ပေဘူးလားသမုဒယသစ္စာပယ်နိုင်ပြီဆိုလို့ရှိရင်အဲ့ဒီမဂ္ဂင်၈ပါးကယောဂီကိုပယ်ပို့လိုက်တယ်นิโรธะปุไลดาบ่บ่ฮู้บ่ล่ะซินเยญิ่มบ่ตั๋วหูล่ะเออบะดูอะปุไลดาเนาะแม่เกิน10บ้าก็ปุไลดาเข้าใจบ่ล่ะแม่เกิน10บ้าปุไลชิ้นจองซินเยญิ่ฉุญญิ้นซื่อเรนิโรธะติสสาโกไซหยอกตั๋วเรไซหยอกตั๋วเรเข้าใจล่ะอดีเนียมาตะคุตริฐาราก็ဒီကနေ့တော့မေတ္တာပဲရောက်နေမှာတော့မသိဘူးเนาะမတတ်နိုင်ဘူးဟိုခွေးရောက်တော့ဟိုတက်နေလို့ဘောဒီခွေးရောက်တော့လဲဒီတက်နေပဲလို့ဟုတ်ဟုတ်လားအဲဒီနာဒီနေရာမှာသတိထားဖို့ကအဲ့ဒီဆင်းရဲငြိမ်းနေတဲ့သဘောဟာမဂ္ဂင်၈ပါးကြောင့်ဖြစ်တာလားမူလကလေးကရှိနေတာလားရှိနေတာเนาะမဂ္ဂင်၈ပါးကဆင်းရဲငြိမ်းအောင်မလုပ်နိုင်ဘူးသို့သောဆင်းရဲငြိမ်းဆင်းရဲငြိမ်းတဲ့စီတို့ရောက်အောင်ပို့ဆောင်နိုင်တယ်ဒီလိုမဟုတ်လားပို့ဆောင်နိုင်တယ်ဆင်းရဲငြိမ်းမှုကိုဖြစ်ပေါ်စေရင်အဲ့ဒါဇနကဟေတုလို့ခေါ်တယ်ပါဠိစကားလုံးကအခုဇဏကဟေတုဆိုတာဖြစ်ပေါ်စေတဲ့အကြောင်းဖြစ်ပေါ်အောင်လုပ်ပေးတဲ့အကြောင်းအခုမဂ္ဂင်၈ပါးကတော့ဆင်းရဲငြိမ်းတာကိုဖြစ်ပေါ်အောင်လုပ်ပေးတာဟုတ်ကဲ့လားဘာလုပ်တာတော့ဆင်းရဲငြိမ်းရာစီရောက်အောင်ပို့ပေးတာတမ္ပါပကဟေတုခေါ်တယ်တမ္ပါပကဟေတုဆိုတာရောက်စေသောအကြောင်းပါတယ်တော့ရောက်စေတော့အကြောင်းဆိုတာရောက်အောင်ပို့ပေးတဲ့အကြောင်းမဟုတ်ဘူးလားအဲ့တော့ပြောချင်တာကဆင်းရဲငြိမ်းတဲ့သဘောနိရောဓသစ္စာဟာမေဃသစ္စာရဲ့အကျိုးတရားသို့တော့မေဃသစ္စာကြောင့်ဖြစ်ပေါ်တာမဟုတ်မဟုတ်လားမေဃသစ္စာကဆင်းရဲငြိမ်းရာသည်ဆင်းရဲငြိမ်းတဲ့စီကိုပို့ရောက်အောင်ပို့ပေးတဲ့အကြောင်းတရားပဲဖြစ်တယ်။ပါဠိလိုတမ္ပါပကဟေတုဟုတ်ကဲ့လားတကယ်လို့ဆင်းရဲငြိမ်းနေတဲ့သဘောဟာတစုံတစ်ခုသောအကြောင်းကဖြစ်အောင်လုပ်ပေးလို့ဖြစ်ရတယ်ဆိုရင်ဖြစ်ပြီးရင်ပြတ်မှာပဲဒါဖြစ်ရင်ဖြစ်ပြက်ဆင်းရဲဖြစ်မနေဘူးလားရှိနေတာဗောဖြစ်ပြက်ဆင်းရဲရှိနေဆင်းရဲငြိမ့်တယ်လို့ခေါ်နိုင်မလား
မခေါ်နိုင်ဘူးဒါကြောင့်ဆင်းရဲငြိမ်းတဲ့သဘောဟာမူလကလေးကရှိနေတဲ့သဘောအဲ့ဒီရှိနေတဲ့သဘောကိုတဏှာတမှုရိယသစ္စာကြောင့်သူ့ကိုမသိနိုင်မဲနဲ့ဖုံးအုပ်ထားပြီးတော့ဒီဆင်းရဲငြိမ်းတဲ့သဘောကိုမရနိုင်မဲနဲ့သူ့အပေါ်ကဖုံးနေတဲ့ဆင်းရဲတွေကိုပဲတွေ့နေရတာဒီလိုမဟုတ်လား Now ဆင်းရဲရဲ့အကြောင်းဖြစ်တဲ့တဏှာကိုပယ်လိုက်တာနဲ့တပြိုင်နက်တည်းဆင်းရဲငြိမ်းတဲ့သဘောချမ်းသာကိုဖုံးထားတဲ့ဆင်းရဲတွေကကွာကြသွားရောကွာကြသွားတော့အောက်မှာရှိနေတဲ့ဆင်းရဲငြိမ်းတဲ့သဘောချမ်းသာဟာပေါ်မလာဘူးလားပေါ်လာတယ်အဲ့ဒီဆင်းရဲငြိမ်းတဲ့သဘောစီကိုရောက်အောင်ပို့ပေးလိုက်တာကမဂ္ဂင်၈ပါးဒါကြောင့်မလို့ဒုက္ခနိရောဓဂာမိရောဓဂာမိနိပฏิပဒာဆင်းရဲငြိမ်းရာနိဗ္ဗာန်သို့ရောက်စေတတ်သောအကျင့်ဟောဓမ္မစက်ကြပါလေဒုက္ခနိရောဓဂာမိနိပฏิပဒာဆင်းရဲငြိမ်းရာနိဗ္ဗာန်သို့ရောက်စေတတ်သောအကျင့်ဟောနိဗ္ဗာန်ကိုဖြစ်ပေါ်အောင်လုပ်ပေးတဲ့အကျင့်လားရောက်စေတဲ့အကျင့်လားဟုတ်ကဲ့လားအဲ့တော့နိဗ္ဗာန်မှာဖြစ်စေတဲ့အကြောင်းရှိမလားမရှိဘူးလားတကယ်လို့များဖြစ်စေတဲ့အကြောင်းကြောင့်များဖြစ်တယ်ဆိုရင်နိဗ္ဗာန်ဟာချမ်းသာစေချမ်းသာမှာဟုတ်မလားမှန်ပါဘူးခင်ဗျာဘာကြောင့်ဖြစ်ပြီးရဲ့ပြတ်မှာဖြစ်တဲ့အတွက်ဖြစ်ပြည့်စင်းရဲ့ရှိနေသည်ဒါကြောင့်မလို့ဖြစ်ပေါ်စေအောင်လုပ်ပေးတဲ့အကြောင်းမရှိသူ့မူလသဘာဝကူကရှိနေတဲ့ဆင်းရဲငြိမ့်နေတဲ့သဘောသူ့ပေါ်မှာတဏှာအစိုက်တဲ့ကိလေသာတွေကြောင့်ဆင်းရဲတွေကဖုံးနေလို့သာသူ့ကိုမတွေ့ရတာအဲ့ဒီတဏှာအစိုက်တဲ့ကိလေသာတွေငြိမ့်သွားတာနဲ့တပြိုင်နက်တည်းသူ့ပေါ်ဖုံးနေတဲ့ဆင်းရဲတွေကွာကြကြတော့ဆင်းရဲငြိမ့်တဲ့သဘောပေါ်လာရောချမ်းသာအဲ့ဒီဆင်းရဲငြိမ့်တာကိုပဲချမ်းသာလို့ခေါ်ရတာခံစားရတဲ့ချမ်းသာဟုတ်ပါမလားဟုတ်ပါပါဘုရားခံစားရတဲ့ချမ်းသာဆိုရင်ဖြစ်တာမဟုတ်လားမှန်ပါဘုရားဖြစ်ရင်တော့ဖြစ်ပါပါပြတ်အောင်မှာပဲဒါကြောင့်သူ့ကိုခံစားရတဲ့ချမ်းသာဝေဒိတဒုက္ခမဟုတ်ဘူးလို့နားလည်ရပါဒုက္ခတဲ့တော့ဝေဒိတဒုက္ခခံစားရတဲ့ချမ်းသာမဟုတ်ဘူးဒါဖြင့်ဘာချမ်းသာလဲဆိုတော့တန်တိဒုက္ခဆင်းရဲငြိမ့်တဲ့ချမ်းသာတန်တိဆိုတာငြိမ့်နေတာဆင်းရဲငြိမ့်နေတဲ့သဘောချမ်းသာဟုတ်ကဲ့လားသဘောပေါက်ပြီလားအဲ့ဒီတော့ဒုက္ခသစ္စာရဲ့အကြောင်းဟာတဏှာသမုဒိယသစ္စာသမုဒိယသစ္စာကြောင့်ဒုက္ခဖြစ်တယ်တခါနိရောဓသစ္စာရဲ့အကြောင်းဟာမဂ္ဂသစ္စာသို့သောမဂ္ဂသစ္စာကနိရောဓသစ္စာကိုဖြစ်ပေါ်အောင်လုပ်ပေးတာမဟုတ်ဘူး။ဘာလုပ်ပေးတာလဲ?ပို့ပေးတာ။နိရောဓဇီတို့ဆက်ရောက်သွားအောင်ပို့ပေးတာ။ဒါကြောင့်မလို့ပို့ပေးတဲ့အကြောင်းပဲသူခေါ်ရတယ်။ဟုတ်တယ်မလား?အကြောင်းသစ္စာအကျိုးသစ္စာခွဲရင်အဲ့ဒါလို့နော်။ဒါပေမဲ့ဟိုသမုဒိယနဲ့ဒုက္ခကတော့သမုဒိယကဒုက္ခကိုဖြစ်ကိုဖြစ်ပေါ်စေတာ။ပို့ပေးတာမဟုတ်ဘူးသမှုရိယတဏှာမဖြစ်ရင်တော့ရှိရင်တော့ဒုက္ခဖြစ်တာသေးကြပြီဟုတ်တယ်မဟုတ်လားအတူကတော့ဖြစ်စေသောအကြောင်းအခုနိရောဓနဲ့မကကြတော့ရောက်စေသောအကြောင်းပို့ပေးသောအကြောင်းဟုတ်ကဲ့လားအဲ့ဒါလေးစကားစလုံးမလို့ပြောချင်တာဒီတော့မဂ္ဂသစ္စာကိုရိုးရိုးစာစာပွားတယ်ပွားပြီဆိုလို့ရှိရင်တော့ဒုက္ခသစ္စာကိုပိုင်းပိုင်းခြားခြားသိမယ်ဒုက္ခသစ္စာကိုပိုင်းပိုင်းခြားခြားသိပြီဆိုရင်တော့မသိလို့ညှိတွယ်နေတဲ့တဏှာသမှုရိယသစ္စာပယ်နိုင်မယ်တဏှာသမှုရိယသစ္စာဒုက္ခရဲ့အကြောင်းပယ်နိုင်ပြီဆိုရင်တော့ဒုက္ခမဖြစ်ပေါ်တော့ဘူးဒုက္ခငြိမ်းရောဆင်းရဲငြိမ်းရောဟုတ်ကဲ့လားအဲ့တော့ပွားတဲ့နဲ့မေဃသစ္စာကိုမိမိတဏ္ဏမှာအဆက်မပြတ်
ပြီပြီသာသာဖြစ်အောင်ပွားရင်သိတဲ့နဲ့ဒုက္ခသစ္စာကိုသိမယ်သိရမယ်ဒုက္ခသစ္စာကိုသိပြီဆိုရင်ပယ်ရမယ်သမုဒိယသစ္စာကိုပယ်နိုင်ပြီပယ်ရမယ်သမုဒိယသစ္စာကိုပယ်နိုင်ရင်ဆက်ရောက်ရမယ်និရောဓသစ္စာစီတို့ဆက်ရောက်သွားပြီဟုတ်ကဲ့လားဘွားတိပဲဆိုင်ဟုတ်သလားဘွားတိပဲဆိုင်ဒါကသဘောတရားအနေနဲ့တွေးတဲ့အခါလားလက်တွေ့အထုတ်တဲ့အခါလားဟဲ့လက်တွေ့အထုတ်တဲ့အခါမဲကတစ္ဆာစရတာမဟုတ်လားရှုမှတ်တာကစရတာသဘောတရားအနေနဲ့တွေးတဲ့အခါကျတော့ဒုက္ခတစ္ဆာကစရတယ်ဘာကြောင့်လဲဆိုတော့ तू ကထင်ရှားတာဟုတ်ဒုက္ခမထင်ရှားဘူးလားအခုတရားနာရင်တော့ဒုက္ခမတွေ့ရဘူးလားမလေးပူလိုက်တာအိုက်လိုက်တာညောင်းလိုက်တာငြင်းငြင်းမထိုင်နိုင်ဘူးအဲ့ဒါဒုက္ခမထင်ရှားဘူးလားထင်ရှားတော့အဲ့ဒါသဘောတရားအနေနဲ့စဉ်းစားရင်ဒုက္ခကစာရသည်လက်တွေ့အနေနဲ့လှုပ်တဲ့အခါကျတော့မက္ခကစာရသည်ဟုတ်လားအဲ့ဒါဖြင့်သဘောတရားအနေနဲ့ဆောင်မချပေးလိုက်အောင်မယ်တိပဲဆိုင်ပွားတိပဲဆိုင်ပွားသဘောတရားသဘောတရားအများနာလေသင်္လှသည်တိပဲဆိုင်ပွားတိပဲဆိုင်ပွားသဘောတရားသဘောတရားအများနာလေသင်္လှသည်ဘွားတိပဲဆိုင်လက်တွေ့၌ဉာဏ်ဆိုင်သိမြင်သင်္လာသည်ဘွားတိပဲဆိုင်လက်တွေ့၌ဉာဏ်ဆိုင်သိမြင်သင်္လာသည်ဆိုသီပဲသီပဲဆိုင်ပွားသဘောတရားဉာဏ်နာလေသင်္လာသည်ဘွားသီပဲဆိုင်ပဲဒီနိုင်ဉာဏ်ဆိုင်သည်သင်္လာသည်သီပဲဆိုင်ပွားသဘောတရားဉာဏ်နာလေသင်္လာသည်ဘွားသီပဲဆိုင်ပဲဒီနိုင်ဉာဏ်ဆိုင်သည်လောက်ဖို့ပဲလိုတော့လေပြည်စုံအောင်ပွားဖို့ပဲလိုသည်ပြည်စုံအောင်ပွားဖို့ရာအတွက်ဘာလိုသလဲဆိုတော့သတ္တာဆန္ဒဝီရိယလိုသည်ဟုတ်ကဲ့လားဘာလိုသလဲဝီရိယလိုသည်ဒါကြောင့်သတ္တာဆန္ဒဝီရိယအခြေခံပြီးတော့ပွားရမယ်မဲ့ခင်ရှင်းပါတတိပဌာန်အကျင့်တရားကိုပြည့်စုံအောင်ကြိုးကြိုးစားစားကျင့်ကြံပွားများအထောက်ကြခြင်းအဖြစ်သိရမယ်ဒုက္ခသစ္စာယုတ်နဲ့နံဆင်းရဲအမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တဆင့်နဲ့တဆင့်ရင့်တန်လို့ဆင်းရဲငြိမ်းရာနိရောဓသစ္စာပယ်ရမယ်သမှုရိယသစ္စာတဏှာကိုပယ်နိုင်တဲ့အတွက်အကြောင်းတဏှာချုပ်ငြိမ်းခြင်းကြောင့်အကျိုးဆင်းရဲမဖြစ်ပေါ်ပဲချုပ်ငြိမ်းခြင်းခေါ်တဲ့အနုပါဒနိရောဓ
နိရောဓသစ္စာအမှန်နိဗ္ဗာန်ကိုလင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေ58ခုနှစ်တဇောင်းမုံလာစုတ်ရှိရဲ1996ခုနှစ်ဒီဇင်ဘာလ3ရက်အင်္ဂါနေ့ဒီကနေ့3နာရီထိုးဖို့5မိနစ်အလိုမှာခွန်ကြီးတို့တရားပွဲစသည်သီလသမာဓိပညာလို့မြတ်စွာဘုရားရဲ့အဆုံးအမ3ရက်ရှိတဲ့အနက်ကအခုယောဂီတို့အာထုံနေတာဟာသီလအဆုံးမတီးအောင်တမာတိအဆုံးမတီးအောင်ပညာအဆုံးမတီးအောင်အထုံနေတာသီလအဆုံးမတီးအောင်၈ပါးဥပ္ပိုလ်သီလခံယူဆောင်တည်ပြီးစောင့်ထိန်ရတယ်တမာတိအဆုံးမတီးအောင်စိတ်တွေဟိုပြေးဒီပြေးဟိုပြန့်ဒီပြန့်မပြတ်အောင်စိတ်ကိုရှုရတယ်ပညာဆုံးမတည်အောင်ဒီနေရာမှာပညာဆိုတာခန္ဓာကိုယ်နဲ့စိတ်ရဲ့သဘာဝအမှန်ကိုသိတဲ့ဝိပဿနာပညာအရိယသစ္စာ၄ပါးထိုးရင်းသိတဲ့မေဖို့ပညာအရိယဝိပဿနာပညာမေဖို့ပညာရာရဲ့အတွက်ခန္ဓာကိုယ်မှာဖြစ်သမျှစိတ်မှာဖြစ်သမျှကိုတတိဥသိတဲ့စိတ်နဲ့စောင့်ပြီးတော့ရှုသိနေရတယ်စောင့်ရှုသိတာကိုပဲတရားမှတ်တယ်လို့ခေါ်တယ်ရှုမှတ်တယ်လို့ခေါ်တယ်
မှတ်တယ်လို့ခေါ်တယ်လူရင်းကတော့ဖြစ်တာဖြစ်တဲ့အတိုင်းသိအောင်တတိဥသိတဲ့စိတ်နဲ့စောင့်ပြီးရှုသိနေတာပဲဒီတော့သီလသမာဓိပညာတရား၃ပါးလုံးမိမိတို့သဏ္ဍာန်ဖြစ်ပွားအောင်ကျင့်ကြံပွားများအထောက်နေကြရတယ်သီလသမာဓိပညာတရားတွေဖြစ်ပွားခြင်းအပြင်ဘာအကျိုးရှိသလဲအပြင်မကင်းတာတွေမပြုလုပ်မိအောင်စောင့်စည်းထိန်းသိမ်းနေဆိုတာအပြစ်ကင်းတဲ့စိတ်ကုသိုလ်စိတ်ပဲအဲ့ဒီအပြင်မကင်းတာတွေမဖြစ်အောင်စောင့်စည်းထိန်းသိမ်းတာသီလပဲဒီတော့ရှင်ပါဥပုသ်သီလခံယူဆောက်တည်ပြီးတော့ခံယူဆောက်တည်ထားတဲ့အတိုင်းသီလတိခါဘုရားမကြိုးမပေါ့ရအောင်အပြင်မကင်းတဲ့အလုပ်တွေမလုပ်အပြောတွေမပြောဘဲနဲ့စောင့်စည်းထိန်းသိမ်းနေစေအခါမှာမိမိတဏ္ဍာမှာကုသိုလ်စိတ်တွေဖြစ်နေတယ်ဖြူစင်တဲ့ကုသိုလ်စိတ်တွေဖြစ်နေဖြူစင်တဲ့ကုသိုလ်စိတ်တွေဖြစ်နေတဲ့လျောက်နှုတ်ကလည်းအပြစ်မကင်းတာမပြောတော့အပြစ်ကင်းတာပဲပြောတဲ့အတွက်ဝစီကံကုသိုလ်လည်းဖြစ်တယ်စိတ်ဖြူစင်နေတာကမနောကံကုသိုလ်ခန္ဓာကိုယ်ကလည်းပဲတစုံတရာအပြစ်မကင်းတာမလုပ်မကျူးလွန်အပြစ်ကင်းတာပဲပြုလုပ်တယ်ဆိုတော့ခန္ဓာကိုယ်ခေါ်တဲ့ကာယကံအနေနဲ့လည်းဖြူစင်းနေတယ်ကာယကံကုသိုလ်တွေအဲသီလစောင့်ထိန်းတဲ့စောင့်ထိန်းခြင်းအားဖြင့်ဗရဏအားဖြင့်အပြောအပြစ်ကင်းအပြုအပြစ်ကင်းတယ်အပြောအပြစ်ကင်းအပြုအပြစ်ကင်းအောင်စိတ်ကလည်းပဲတဏှိနဲ့များစောင့်စည်းထိန်းသိရတဲ့အတွက်စိတ်မနောကံသူလည်းပဲအပြစ်ကင်းသလောက်ကင်းတယ်အပြစ်ကင်းတဲ့နှုတ်အပြစ်ကင်းတဲ့အပြုအမူအပြစ်ကင်းတဲ့စိတ်အကြံတွေးရှိပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာအဲ့ဒီအပြစ်ကင်းတဲ့စိတ်နှုတ်ကိုဖြစ်နေသမျှလည်းသူ့မှာချမ်းသာနေတယ်ဘာကြောင့်လဲဆိုတော့ဖြူစင်တဲ့ကုသိုလ်စိတ်ဆိုတာချမ်းသာကြောင်တရားပဲအဲ့ဒါကြောင့်လဲသူ့မှာချမ်းသာနေတယ်နောက်အဲ့ဒီဖြူစင်တဲ့စိတ်ဖြူစင်တဲ့နှုတ်ဖြူစင်တဲ့ကိုယ်အပြုမှုအလုပ်ဆိုတဲ့အကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတွေကလည်းပဲကောင်းကျိုးချမ်းသာတွေပဲရတယ်ဒါကြောင့်စောင့်စည်းထိန်းသိမ်းမှုဆိုတဲ့သီလမိမိဒီဆုံးမှမိမိတဏ္ဏမှာတည်အောင်လိုက်နာကျင့်ကြံရတယ်။ဆိုတို့တူပဲစိတ်တည်ငြိမ်မှုစိတ်ကိုအာယုန်တရားအာယုန်ဟူပြည့်တည်ပြည့်ဟူပြန့်တည်ပြန့်မပြန့်မဲမပြည့်လွားစီပဲနဲ့ဒါအာယုန်ထဲမှာပဲစိတ်တည်ငြိမ်နေတာတမာရိခေါ်တယ်။မိမိရှုရရှုရအာယုန်မှာစိတ်တည်ငြိမ်နေရင်အဲ့ဒီစိတ်ဟာဖြူစင်းနေတယ်ပေပြန့်လွင်ပြေသွားမှုစဉ်းစားမှုတွေးတောမှုစိတ်ကူးမှုအစာရတဲ့မလိုလားအပ်တဲ့လောဘဒေါသမောဟဖြစ်เสียအာယုန်နေစီစိတ်မရောက်တော့အာယုန်တကူတဲ့ဒီငြိမ်းတော့စိတ်ဟာဖြူစင်းနေတယ်ဒါကြောင့်လဲစိတ်ဒီငြိမ်းပြီးနေတဲ့အခါစိတ်ဖြူစင်းနေလို့ချမ်းသာတယ်အဲ့ဒီဒီငြိမ်းတဲ့စိတ်ကြောင့်ချမ်းသာကြိုးကောင်းကြိုးကိုလည်းရတယ်ဒါကြောင့်မယ်တမာရီအဆုံးမှမိမိတဏ္ဍာမှာတီးအောင်လိုက်လိုက်ကျင့်ကြံပွားများအထောက်ရတယ်။ပညာပညာဆိုတာဝိဇ္ဇာထိုးထွင်းသိတာ။သူရဲ့ဆန့်ကျင်ဘက်ကအဝိဇ္ဇာမသိတာ။မသိတာနဲ့သိတာဘယ်ဟာကောင်းတယ်လဲ။ဘာဖြစ်လို့ဟမ်အမှန်တိုင်းသိတော့ဘာဖြစ်တော့အမှန်တိုင်းသိတာနဲ့ချမ်းသာရောလားဒါဘောသိတာကောင်းလို့သိအောင်မဲလေးလာကျင့်ကြံပွားများအထုတ်နေရတာမဟုတ်လားမသိဘူးဆိုလို့ရှိရင်အကုသိုလ်ကလည်းကုသိုလ်လို့မထင်မိဘူးလားအဲအကုသိုလ်ကုသိုလ်ထင်ပြီးတော့အကုသိုလ်မကောင်းမှုပွားလုံးမိမယ်လုံးမိပြီဆိုလို့ရှိရင်တော့ဆင်းရဲကြရမှာပေါ့
အမှားအမှန်ကိုခွဲခြားသိမလားမသိတော့အမှားကိုအမှန်ထင်အမှန်ကိုအမှားထင်တဲ့အခါကျတော့အလုပ်တွေလည်းပဲတလွဲတချော်ဖြစ်မနေဘူးလားတလွဲတချော်ဖြစ်ရင်တော့ဆင်းရဲလားချမ်းသာလားဒါကြောင့်မသိတာကကောင်းတယ်ဟုတ်ကဲ့လားဟမ်ဘာကောင်းတယ်ဘာလို့ကောင်းအလုကောင်အမှားအမှန်အကောင်းအဆိုးအကြောင်းအကျိုးခွဲခြားသိမြင်တဲ့အတွက်အမှန်နဲ့အကောင်းကိုသာလုံမိပြောမိမှဖြစ်လို့ဒီလိုမဟုတ်လားအဲ့တော့သိတာကောင်းလားမကောင်းလားအဲ့ဒါကတာမန်အသိရှိသေးတယ်ခန္ဓာကိုယ်မှာဖြစ်ပြနေတဲ့ရုပ်တွေစိတ်မှာဖြစ်ပြနေတဲ့နာမ်တွေအဲ့ဒါတွေသူတို့ရဲ့ဖြစ်မှုပြမှုသဘောတွေဒီတိုင်းနေတော့သိလားသိပါပါတတိဥစည်းတဲ့စိတ်နဲ့စောင့်ရှုတော့တမာရီဖြစ်လာရင်သိမလားဘူးလားသိပါပါအဲ့ဒါလို့သိလာတဲ့အခါကျတော့ဒီခန္ဓာကိုယ်နဲ့စိတ်ကိုညှိတွယ်မှုဖြစ်ပါအောင်မလားသိပါပါမဖြစ်ဘူးညှိတွယ်တာကောင်းသလားမညှိတွယ်တာကောင်းသလားညှိတွယ်ပါပါညှိတွယ်တာဘာကြောင့်မကောင်းသလဲသင်ရဲ့ခြင်းရဲ့အကြောင်းဖြစ်လို့ဟုတ်တယ်မဟုတ်လားညှိတွယ်ရင်တော့ဆင်းရဲတာပဲမဟုတ်လားတခြားမပြောပါနဲ့အိမ်မှာမွေးထားတဲ့ကြောင်ကလေးပေါ်ညှိတွယ်အောင်တော့သူ့အတွက်စိုးရိမ်စိတ်တွေဖြစ်မနေဘူးလားအစာမမှမစားရရဲ့လားဟဲ့ဟိုတခြားအိမ်များလျှောက်သွားတော့တရားများတွေ့ပြီးတော့သတ်ပြလိုက်မလားဟဲ့နဲ့မစိုးရိမ်ရဘူးလားအဲ့ဒီဘာမဟုတ်တော့တိရစ္ဆာန်လေးပေါ့ညှိတွယ်တာတောင်မှပဲအဲ့ဒါလောက်စိတ်ဆင်းရဲမှုကိုယ်ဆင်းရဲမှုမဖြစ်ရပါဘူးလားဒါကြောင့်ညှိတွယ်တာမှန်တယ်ဗျာဆင်းရဲခြင်းရဲ့အကြောင်းကြီးပဲဟုတ်တယ်မလားအဲ့ဒါမပြောပါနဲ့အိမ်မှာကိုကဝါသနာပါလို့ပန်းမြင့်လေးတစ်ခုစိုက်ပြီးထားတယ်ကိုကလာတရားအထုတ်နေတယ်အင်္ဂါလူတွေဟဲ့ရေပန်းမင်ရေကြီးလောင်းလိုက်ကြခိုင်းနေတယ်ဒါမဲ့အင်္ဂါလူတွေကပန်းမင်လဲဝါသနာမပါဘာမှဝါသနာမပါကိုကအဲ့ဒါသိထားတယ်တရားမှရင်အဲ့ဒီပန်းမင်လေးများစိတ်ကသွားစဉ်းစားမိရင်ဘယ်နဲ့နေရအဲခဒါပါပဲအင်္ဂါလူတွေကတယောက်မှသူတို့ကသစ်ပင်ပန်းမင်ဝါသနာရှိတာမဟုတ်ဘူးရေမှလောင်းကြပါမလားမလောင်းရင်တော့ငါအမြတ်တနုဆိုင်ထားတဲ့ပန်းမင်းလေးသေတော့မှာပဲထိုင်တာကတော့ဓမ္မယုံနဲ့လူလည်းကောင်းမှထိုင်နေတာပဲဟုတ်ကဲ့လားစိတ်ကမဲနေသလားဖြူးနေသလားချမ်းသာမှာပေါ့ဟမ်ဘာဖြစ်လို့စိုးရိမ်လို့ဘာကြောင့်စိုးရိမ်နေလဲညှိတွယ်လို့ဟုတ်လားပိယတောဇာယတိသောကောပိယတောဇာယတိပယံပိယတောချစ်ခင်နှစ်သက်တတ်မဲ့ခြင်းကြောင့်ဇာယတိသောကောစိုးရိမ်ပူဆွေးမှုဖြစ်ကြ၏ဘာကြောင့်ဘာဖြစ်တယ်လဲစိုးရိမ်ပူဆွေးမှုဖြစ်ရတယ်တဲ့မှန်မလားအဲဆိုရင်ဘုဆွေမှုရဲ့အကြောင်းကဘာလဲရှိခင်နဲ့တမေတာပဲအခုပန်းမင်းလေးတမေတာနဲ့ပဲတရားဖြောင်းမြောက်မှတ်လို့ရလားမရပါဘူးစိတ်ကလေးတွေဖြူစင်ပြီးချမ်းသာနေရမယ့်အစားဗာစိတ်တွေဖြစ်နေဆင်းရဲတဲ့စိတ်တွေဖြစ်နေတယ်ဘာကြောင့်လဲညှိတွယ်လို့ဟုတ်တယ်မလားညှိတွယ်လို့အဲ့တော့တက်ရှိကိုပဲဖြစ်စေတက်မဲ့ကိုပဲဖြစ်စေညှိတွယ်တာကောင်းသလားမညှိတွယ်တာကောင်းသလားမညှိတွယ်တာပါပါအဲ့ဒါစိတ်ကသေးသေးချာချာသဘောပေါက်ထားတာမဟုတ်လားဒါပေမဲ့တကယ်လက်တွေ့ကြတော့ဟင်လက်ပါတယ်ခက်ပါတယ်တကယ်လက်တွေ့ကြတော့ခက်ပါတယ်တဲ့ဘာခက်တာမညှိတွယ်ဖို့နေအောင်ခက်တယ်
ညှိတွေ့ခြင်းနဲ့စိတ်တွေကပဲအားကောင်းနေတယ်ဟုတ်တယ်မလားညှိတွေ့မှုကိုပယ်ဖြတ်ဖို့ရကလည်းခက်တယ်ဒါဖြင့်ဖြတ်ကောဖြတ်ခြင်းသလားညှိတွေ့မှုကိုဖြတ်ကောဖြတ်ခြင်းသလားဆိုတော့ဟမ်တမန်အဖြစ်ဖြစ်ရင်နော်ဖြတ်ခြင်းမှာလေဖရာလို့ဆိုမှာပဲဟုတ်ဘူးလားတကယ်ဒုတိယအကြိမ်ဆက်ပြီးစဉ်းစားလိုက်တော့ဩမဖြတ်ခြင်းလို့ဒီလိုနေနေကြတာဟုတ်လားမဟုတ်လားဒါကြညီးတွယ်မှုမဖြတ်ခြင်းလို့ဒီလိုနေနေရတော့အဲ့ဒါညီးတွယ်ပဲညီးတွယ်မနေဘူးလားညီးတွယ်နေသမျှလည်းဘာတွေကပုံနေတော့ဒုက္ခတွေကပုံနေတာပေါ့မဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တယ်တဲ့ပါတယ်တော့သမုဒိယသစ္စာဆိုတာညှိတွဲနေတာဒုက္ခသစ္စာဆိုတာဆင်းရဲနေတာဟုတ်ကဲ့လားမှန်ရဲ့လားဘာမှန်တာလဲညီတွယ်ရေသိကြတယ်ဟုတ်တယ်မလားဒီခန္ဓာကိုယ်နဲ့စိတ်မှဖြစ်ပြနေတဲ့သဘောတွေသူ့အရှိသဘာဝအတိုင်းဖြစ်တိုင်းပြက်တိုင်းစိတ်ကဉာဏ်မျက်စိနဲ့ထိုးထွင်းသိမြင်နေပြီဆိုရင်တော့ဒီခန္ဓာကိုယ်နဲ့စိတ်ကိုညီတွယ်ပါမလားမညီတွယ်ဘူးဒီလိုဆိုလို့ရှိရင်ညီတွယ်ခြင်းကင်းရင်ဘာဖြစ်မလဲကြည့်တွေ့ခြင်းกินရင်บ่ဖြစ်มั้ยสินเยခြင်းกินပြီးတော့ช้ําตายะมั้ยဟုတ်တယ်မဟုတ်လားဖြစ်ပြက်မသိတွေ့ညိလေသည်ဘာတဲ့တော့ဘာပြောတာလဲဖြစ်နေပြက်နေတာတွေကိုမသိဘူးဆိုရင်မဖြစ်ဘူးမပြက်ဘူးမြဲနေတယ်လို့မထင်ဘူးလားအဲ့ဒီအခါကျတော့မြင်နေတဲ့အရာပဲငါပဲငါတန်ခါသမီးပဲငါဇနီးငါခင်မို့မယ်ဖြစ်မလားဘူးလားအဲ့ဒီအယူဆဟာမြဲတယ်ဆိုတဲ့သဘာဝပေါ်မှာမူတည်ပြီးဖြစ်လာတဲ့အယူဆမဟုတ်လားဒီလိုမဟုတ်ဘဲနဲ့ခုပဲဖြစ်ဖြစ်ပြီးခုပဲပြက်ပြက်သွားတယ်ဆိုတာမျက်စိနဲ့ကြည့်ရတယ်လို့ဝိပဿနာဉာဏ်နဲ့ဓတိများတွေ့နေမြင်နေရပြီဆိုရင်တော့မြဲတယ်လို့ယူဆပါမလားမယူဆရင်မြဲတဲ့ပုဂ္ဂိုလ်မြဲတဲ့ငါမြဲတဲ့တ ত্ত্ব မြဲတဲ့အမေအဖေဇနီးခင်မွန်းဆိုတာရှိအောင်မလားမရှိတော့ညှိတွေ့အောင်မလားယုံနံရဲ့ဖြစ်မှုပြက်မှုကိုသိလို့ညှိတွေ့မှုကင်းရောအခုအဲ့ဒီဖြစ်မှုပြက်မှုသိအောင်ရှုနေတာမဟုတ်လားညီတွေ့မှုကင်းញင်လို့လားပွားញင်လို့လားကင်းញင်လို့သိကြရလားဒါဖြင့်ညီတွေ့မှုကင်းအောင်ပွားញင်ပွားញင်ကျင်ရင်ကျင်ရင်ကပဲညီတွေ့မှုတွေပွားမလားဘူးလားအနေနဲ့ရောပါလေဟုတ်တာပေါ့နည်းနည်းကျင်ရင်နည်းနည်းရောဘာကြောင့်လဲဆိုနည်းနည်းသိတာကိုများများကျင့်ရင်တော့များများတိပြီးတော့များများယော့များများယော့ပြီဆိုလို့ရှိရင်တော့များများချမ်းသာယုံနာမတိတွယ်ညိလေဖြစ်ပြက်မတိတွယ်ညိလေသည်ဖြစ်ပြက်ကိုသိမညိတွယ်ပြီညိတွယ်ကင်းလွချင်းဘေးသုံးလီလွချင်းဘေးသုံးလီဆိုတာဘေးသုံးမကလွတ်တယ်တဲ့ဘာဘေးတွေတော့ဘိုးဘေးနာဘေးသေးပြီသူရင်ကတော့ဘဝဆင်းရဲပေးပေါယုံနာမတိဒိဋ္ဌိဝင်သည်တဲ့ယုတ်ရဲ့သဘောနာရဲ့သဘောခန္ဓာကိုယ်ရဲ့သဘောစိတ်ရဲ့သဘောကိုသူသဘောအတိုင်းမသိဘူးဆိုလို့ရှိရင်တဲ့အဲ့ဒီခန္ဓာကိုယ်ကိုဖြစ်ပြနေတဲ့ယုတ်ပဲနာမယ်လို့သဘောမပေါက်တော့ပုဂ္ဂိုလ်သတ္တဝါပဲငါပဲယောက်ျားမိန်းမပဲမိဘပဲသာသမီးပဲခင်မွန်းမယ်စိုက်ပြီးဖြင့်ပုဂ္ဂိုလ်သတ္တဝါအနေနဲ့မစွဲဘူးလားအဲ့ဒါဒါဖြင့်ယုံနာအစုမြပဲပ
ဖောင်းကျွားတက်လာတယ်ဆိုတာလှုပ်ရှားဝါရောယုတ်အစုမြပဲပိညာသွားတယ်ဆိုတာလှုပ်ရှားဝါရောအစုမြပဲကြွားတယ်လှမ်းတယ်ချတယ်ဆိုတာလဲကြွားရွေးမှုလှမ်းရွေးမှုဆိုတဲ့ရွေးချမ်းမှုဝါရောအစုမြပဲကွေးတယ်ဆန်းတယ်ဆိုတာလဲတရွေ့ရွေ့ရွေ့သွားတယ်ဝါရောအစုမြပဲလို့ဉာဏ်နဲ့မှသိမြင်လာရင်ဖြင့်ဒီကုလုံးဟာယုတ်အစုမြပဲလို့ဒီလိုသဘောပေါက်မလားဟုတ်လားပေါက်လာရင်အဲ့ဒီယုတ်အစုမြပဲဆိုတဲ့ခန္ဓာကိုယ်ကြီးကိုငါလို့ထင်အောင်မလားမှန်ပါဘူးအဲ့ဒါလို့မပေါက်ရင်တော့ငါအဲ့တော့ငါလို့မြင်တဲ့အမြင်ပုဂ္ဂိုလ်တ attva မျိုးလို့မြင်တဲ့အမြင်ဟာအမြင်မှားလားအမြင်မှန်လားမှန်ပါဘူးအဲ့ဒီအမြင်မှားကိုဒိဋ္ဌိခေါ်တယ်ဘာဒိဋ္ဌိလဲဆိုတော့တက္ကာယဒိဋ္ဌိအတ္တဒိဋ္ဌိခေါ်တယ်ဒီလိုမဟုတ်ဘဲနဲ့ဖောင်းတာရှိပြန်လို့လည်းတရွေ့ရွေ့လှုပ်ရှားနေတဲ့ရုပ်သဘောမျှပဲပိန်နာရှိလက်တည့်ရွေလှုပ်ရှားပြီးတော့ယော့သွားတဲ့ရုပ်သဘောမျှပဲဒီလိုမြင်နေနာရာရှိလက်မခန္ဓာတဲ့သဘောအစုမျှပဲလို့မြင်နေရှင်နာကြိုက်တာရှိလက်ပဲမခန္ဓာတဲ့သဘောအစုမျှပဲလို့မြင်နေသို့မဟုတ်ဆင်းရဲအစုမျှပဲလို့မြင်နေကြွရာလှမ်းတာခြားတာရှုပြန်လို့လည်းယွေရှားနေတဲ့သဘာဝတွေမျှပဲလို့အဲဒါလို့ရုပ်ကိုရုပ်သဘာဝအတိုင်းစိတ်စိတ်သဘာဝအတိုင်းမြင်လာရင်တော့ဘာဖြစ်မလဲတဘာဝပါလို့သိထားတော့ပုဂ္ဂိုလ်သတ္တဝါလို့ထင်အောင်မလားအဲပုဂ္ဂိုလ်သတ္တဝါလို့မထင်ဘူးဆိုလို့ရှိရင်အမှန်တိုင်းသိတာလားမသိတာလားအမှန်တိုင်းသိတာဆိုတော့သူ့ကိုအတိမာခေါ်မလားအတိမှန်ခေါ်မလားဒီတော့အဲ့ဒါကိုသမ္မာဒိဋ္ဌိခေါ်တယ်အမှန်တိုင်းသိမြင်မှုအဲ့လိုအမှန်တိုင်းသိမြင်လိုက်ပြီဆိုတော့အမှားသည့်ဖြစ်တဲ့တက္ကရာဒိဋ္ဌိအတ္တဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်သတ္တဝါငါအမြင်ရှိအောင်မလားမရှိပါဘူးမရှိတော့ဘူးဘာကြောင့်မရှိသလဲအမှန်တိုင်းသိလို့ဘာကိုအမှန်တိုင်းသိတာလဲယုံနဲ့နာခန္ဓာကိုယ်နဲ့စိတ်သူ့ကိုအမှန်တိုင်းသိလို့ဘာကြောင့်များသိပါလဲရှုလို့သိတာပေါ့မရှုတဲ့လူကသိမလားမသိဘူးတတိဥသိတဲ့စိတ်နဲ့မပြတ်ကရှုတဲ့အခါကျတော့စိတ်တည်ငြိမ်လာတော့မှန်တိုင်းသိလာတယ်ဒါကြောင့်ယုံနာမသိဒိဋ္ဌိဝင်သည်ဒိဋ္ဌိဆိုတာဘာလဲအသိမှအမြင်မှဘယ်လိုသိတာလဲပုဂ္ဂိုလ်တ attva ငါလို့သိနေတာဟုတ်ကဲ့လားယုံနာမသိဒိဋ္ဌိဝင်သည်ယုံနံကိုသိဒိဋ္ဌိစင်သည်ပါတယ်တော့ယုတ်သဘာဝနံသဘာဝမျှပဲရွေးချသဘာဝမျှလှုပ်ရှားသဘာဝမျှပဲပြန့်လွင့်နေတဲ့သဘာဝမျှပဲမခန္ဓာတဲ့သဘောအစုမျှပဲလို့အဲဒါလို့သိလာပြီဆိုတော့အဲ့ဒီသဘာဝကိုသဘာဝလို့အမှန်တိုင်းသိမြင်တဲ့အတွက်ပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အတိမှစင်ကြယ်မသွားဘူးလားစင်ကြယ်သွားတယ်တကယ်ရှုတကယ်သိတယ်သို့သော်တနေ့လုံးရှုမှတ်မှုခြင်းဆက်ဆက်မိအောင်ကြိုးစားရတယ်ရှုတဲ့အခါရှုလိုက်မရှုတဲ့အခါမရှုဘူးဆိုလို့ကျင်တော့အဲ့ဒါဘယ်တော့မှမသိဘူးတနေ့လုံးအသေးစိတ်မူရတွေကိုယ်ရဆန္ဒအကင်နာတွေ့တာထိုင်တာထားတာစားတာတောက်တာကစားမလို့ရအောင်မပြတ်တမ်းရှုမှတ်မှုချင်းဆက်ဆံမိတော့ရှုရတယ်အဲ့ဒါလို့ရှုရင်စိတ်ဟာတပြေးပြေးတည်ငြိမ်လာပြီတည်ငြိမ်လာတာနဲ့အမျှအခေါနာရွေရှားသဘာဝအစုမြပါပဲလားတောင်းနှင်းသဘာဝအစုမြပါပဲလားလှုပ်ရှားသဘာဝအစုမြပါပဲလားပူသဘာဝအေးသဘာဝတွေမြပါပဲလားမခံစားတဲ့သဘောအစုမြပါပဲလားစသည်ဖြင့်သိလာတော့အဲ့လိုသဘာဝအတိုင်းသိပြီဆိုလို့ရှိရင်တော့ပုဂ္ဂိုလ်တ attva ငါဆိုတဲ့အတိမှဘာဖြစ်သွားတော့ရှင်းသွားပြီဟုတ်တယ်မလားယုံနံကိုသိဒိဋ္ဌိစင်သည်ဟုတ်သလားယုံနံမသိဒိဋ္ဌိဝင်သည်ယုံနံကိုသိဒိဋ္ဌိစင်သည်အခုအဲ့ဒီဒိဋ္ဌိစင်မှုရှုနေတာမဟုတ်လားစင်ရောစင်မလားနည်းနည်းပဲစင်နေတယ်
မြန်မြန်ရှင်းမှုရအတွက်မပြတ်တမ်းဒလဇရုပ်တဘာဝနံတဘာဝအမှန်တိုင်းထိုးတွင်သိမြင်နေဖို့လိုတယ်ဒီလိုမလားအဲမှန်တိုင်းထိုးတွင်သိမြင်နေဖို့လိုရင်မပြတ်တမ်းရှုမှတ်ဖို့လိုတယ်မနာမယကြာမပြရှုမှတ်မြဲရမည်နိုးနေသမျှတစ်ချိန်လုံးဟုတ်ကဲ့လားအိပ်ပြောနေတဲ့အခါကျတော့ပင်မမှလည်းမရှိပါနဲ့တော့နော်အကြအနာပေးလိုက်ဘယ်အခါမှမရှိရမှာနော်အဲအိပ်ပြောနေတဲ့အခါတော့မရှိပါနဲ့တော့ရှိပါစေတော့ထားတော့နားလိုက်တယ်နော်အဲကြံတဲ့အချိန်မှတော့မနာမယကြားမပြအရှုမှမြဲရမည်အဲ့ဒါအရေးကြီးတယ်မဟာတတိပဋ္ဌာနာတုတ်ဒေသနာတော်တစ်ခုလုံးမြတ်စွာဘုရားအဲ့ဒါပဲဟောခဲ့တာမနာမယရှုဖို့ပဲဟောခဲ့တာတခြားဘာမှမဟုတ်အဲရှုခြင်းကြောင့်ရလာတဲ့အသည့်ဘယ်လိုသိတယ်ဆိုတာလည်းဟောခဲ့တာဒါကြောင့်ယုံနာမသိဒိဋ္ဌိဝင်သည်ယုံနာကိုသိဒိဋ္ဌိစင်သည်ဖြစ်ပျက်မသိတွယ်ညိလေသည်ဖြစ်ပျက်ကိုသိမညိတွယ်သည်ညီတွယ်ကင်းဘာလဲလွချင်းဘေးသုံးလီဟုတ်ကဲ့လားဆိုယုံနာမသိဒိဋ္ဌိဝင်သည်ယုံနာကိုသိဒိဋ္ဌိစင်သည်ဖြစ်ပျက်မသိတွယ်ညီလေသည်ဖြစ်ပျက်ကိုသိမညိတွယ်ပြီညိတွယ်ကင်းလွတ်ချင်းဘေးသုံးလီယုံနာမသိဒိဋ္ဌိဝင်သည်ယုံနာကိုသိဒိဋ္ဌိစင်သည်ဖြစ်ပျက်မသိတွယ်ညိလေသည်ဖြစ်ပျက်ကိုသိမညိတွယ်ပြီညိတွယ်ကင်းလွတ်ချင်းဘေးသုံးလီဆိုသိဆိုတာပညာဟုတ်လားအဲ့တော့သိတဲ့အတွေ့ညီတွေ့မှုကင်းတော့ဥဝေနာဘေးသေးဘေးဆင်းရဲဘေးအလုံးကကင်းရတာမဟုတ်လားအဲ့တော့သိဆိုတဲ့ပညာဟာကောင်းသလားမကောင်းဘူးလားအဲ့ဒီပညာအဆုံးမှမိမိတဏ္ဍမှာတီအောင်လိုက်နာကျင့်ကြံနေသလားမကျင့်ကြံနေဘူးလားဒါကြောင့်သီလအဆုံးမှတမာရီအဆုံးမှပညာအဆုံးမှသုံးရလုံးမိမိတဏ္ဍမှာတည်နေပြီးတော့စိတ်ဖြူစင်ပြီးတော့ချမ်းသာနေအောင်ကြင်ကြံကြိုးစားပွားများဖို့ရာကတော့မုတ်ချလိုအပ်တဲ့အရာပဲမဟုတ်ပေဘူးလားအဲ့ဒီလိုအပ်တဲ့အရာကိုလိုအပ်တဲ့အတိုင်းအခုကြိုးစားအားထုတ်နေတာမဟုတ်လားရုပ်ဖြစ်တိုင်းရှုသိနေတယ်နာမ်ဖြစ်တိုင်းရှုသိနေတယ်ဒီလိုမဟုတ်လားသို့သောတော်ယုံရှုယုံနဲ့တော့သိပါမလားသိပါပါဘလို့ရှုမှသိတော့နိုးနေသမျှတစ်ချိန်လုံးမပြတ်မလားဆက်ဆက်မိအောင်ရှုနေမှပဲသိတယ်အဲ့ဒါလို့ရှုဖို့လိုအပ်တယ်စကားပြောနေသိပါမလားသိပါပါငေးနေမောနေသိပါမလားအသေးစိတ်အမှုရာခေါ်တဲ့ကိုယ်မှုဆံမှုဂိုင်မှုတွယ်မှုထိုင်မှုထားမှုစားမှုသောက်မှုမျက်နှာတက်မှုအစာရည်တဲ့အမှုရာလှုပ်ရှားမှုအမှုရာတွေပ
ီဗီသားကတိအောင်ဆိုရင်မြန်မြန်လှုပ်လို့တိပါမလားမှန်ပါဘူးဘယ်လိုမှတိမလဲမှန်ပါဘူးဖြေးပြီးလှုပ်မှတိမယ်ဒါကြောင့်ဖြေးနိုင်လည်းမဖြေးလေပီဗီသားသာရှင်းရှင်းလင်းလင်းတိလေတိလေညှိတွယ်မှုကင်းလေအဲ့ဒါမလားမှန်ပါဘူးဒါကြောင့်ယောဂီတို့ဟာမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်မှာသီလအဆုံးအမတမာရီအဆုံးအမပညာအဆုံးအမမိမိတို့တဏ္ဍာမှာကြာကြာနာနာတည်ပြီးတော့ဖြူစင်းတဲ့ကုသိုလ်စိတ်တွေကြီးဖြစ်ပြီးချမ်းသာနေအောင်နိုးနေသမျှတစ်ချိန်လုံးရုပ်ဖြစ်တိုင်းနာမ်ဖြစ်တိုင်းမလွတ်ရမလေးရမလတ်ရအောင်ဆက်ဆက်မိအောင်ရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအဖြစ်ယုံနာတို့ရဲ့ဖြစ်မှုပြမှုအနိစ္စဒုက္ခအနတ္တသဘောမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တဆင့်နဲ့တဆင့်ရင့်တန်လို့မဲ့ညာဖူညာနဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ။